ားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီတစ်ပတ်မှာတော့ဥရောပ Champions League ပွဲစဉ်တွေရဲ့ပွဲစဉ်နှစ်ရဲ့ဘရူးနေပွဲစဉ်တွေပြန်လာပါပြီအင်္ဂါနေ့မှာ Paris Saint-Germain နဲ့ Manchester City Atletico Madrid က AC Milan တို့ပွဲကောင်းနေအပြင်ဘရူးနေမှာလည်းနောက်ထပ်စိတ်ဝင်စားစရာပွဲတွေအများကြီးရှိတယ်အထူးဖြင့်လက်ရှိ Champion Chelsea က Juventus ကိုသွားကန်ရမယ်Manchester United ကပြီးခဲ့တဲ့နှစ်က Europa League ဗိုလ်ပွဲတွေ့ထားတဲ့ Villarreal နဲ့တွေ့မယ်တကယ့်ကိုဖျားရွေများနေတဲ့ Ronald Koeman ရဲ့ FC Barcelona က Benfica နဲ့တွေ့မယ်ပေါ့ပွဲကောင်းနေအများကြီးရှိတယ်ဆိုတော့ပထမဆုံးအနေနဲ့အစောဆုံးကံမာကနှစ်ပွဲရှိတယ် Zenit Petersburg နဲ့ Malmo ရဲ့ပွဲပါ Zenit ဆိုရင်ပထမပွဲတုန်းကတော်တော်ကိုကောင်းနေတာဗျာ Chelsea ကွဲမှာ organize ဖြစ်တယ်တော်တော်လေးလုပ်ရည်ကိုင်းရည်ရှိလို့ Chelsea ကိုကောင်းကောင်းအခက်တွေ့အောင်လုပ်နိုင်ခဲ့တယ် Lukaku ရဲ့နောက်ကျခေါင်းတိုက်ဂိုးကြောင့်သာသူတို့ရှုံးသွားခဲ့တာဒါမမူကိုသူတို့အိမ်ကွဲမှာခံရမှာဖြစ်လို့မယ်လ်မွန်နေနဲ့လုံးဝကိုရှင်းနိုင်ဖို့မရှိတဲ့အတွက်ကြောင့်အင်ရှင်အသင်းအများကြီးခွင့်ရရှိမယ်။နောက်တစ်ပွဲကအတ္လန်တာနဲ့ရန်ပွိုင်းပေါ့အတ္လန်တာကတော့ကျွန်တော်တို့လုံးဝကို credit ပေးရမယ်အသင်းပဲဖြစ်တယ်။ Serie A မှာဒီဘက်နောက်ဆုံး3နှစ်အတွင်းမှာတကယ်ကိုတော်တော်လေးခြေစွမ်းပြတဲ့အသင်းဖြစ်လို့အတ္လန်တာဟာတကယ်ကိုအကောင့်နဲ့အသင်းတစ်သင်းဖြစ်တယ်။ဒီတစ်ပတ်ပွဲချက်မှာ Inter Milan နဲ့သူတို့ပွဲကန်ထားရပေမဲ့အတ္လန်တာအသင်းက short တွက်လို့မရတဲ့အသင်းမျိုးရှိတဲ့အသင်းလိုက်ကစားပုံကောင်းနေကစားမကောင်းနေအချို့ဆုံးရှုံးသွားပေမဲ့လေသူတို့အသင်းရဲ့ခြေစွမ်းကတော့အခုချိန်ထိတီတီရင်ရင်နဲ့ Gasperini ရဲ့အသင်းကတကယ်ကိုခြေစွမ်းထက်တဲ့အသင်းပဲဒါပေမဲ့သူတို့ကံရမှာက Jan Boy Jan Boy ကလည်းထူးထူးခြားခြားပထမအကြော်တုံးက Manchester United ကိုမထမပဲနိုင်လိုက်တဲ့အကြောင်းယုံကြည်မှုအပြည့်ရှိတယ်ဒီရုပ်စုက Manchester United က favorite ဖြစ်နေပေမဲ့မထမပဲအဲ့ပွဲရှုံးပွဲကြောင့်အားလုံးတို့ချမ်းရှိနေသေးတယ်အင်ရှင်ဖြစ်တဲ့ Atlanta ကတော့ပိုကောင်းတယ်ပိုတာနိုင်တယ်ပွဲကတော့ဒါအစောပိုင်းနှစ်ပွဲအဖြစ်17နာရီ15မှာကံမယ်တကယ်ပွဲကောင်းနေနဲ့ကျွန်တော်ရှိမှည၈နှစ်မြန်မာစံတော်ချိန်နနက်တနားခွဲမှာကံမှာက Manchester United နဲ့ Villarreal ရဲ့ဆိုတော့ Olegana Social ရဲ့ Manchester United တို့ကဘလောက်ထိခက်ခဲမဲ့ပွဲမျိုးဖြစ်မလဲ United အနေနဲ့ဟိုတနေ့ကကစားခဲ့တဲ့ Aston Villa နဲ့ပွဲမှာလည်းတကယ်ကိုစိတ်ပျက်စရာဖြစ်လို့ Old Trafford မှာပဲ Watson ကိုရှုံး Villa ကိုရှုံးပြီးတော့ back to back ရှုံးထားလို့ Social အနေနဲ့ pressure ဖြစ်နေတယ်နှစ်ပွဲလုံးကိုတကူကိုမရှိနဲ့ရှုံးထားလို့ခံစစ်ပိုင်းရဲ့အမားတွေနောက်ကစားပုံအားရမှုမရှိလို့ခြေစွမ်းပိုင်းကလည်းတော်တော်လေးစိတ်ပျက်စရာအခြေအနေမျိုးရှိတယ်ဆိုတော့ Social အတွက် Villarreal ကရောဘလောက်ထိခက်ခဲမလဲ Villarreal လို့ La Liga Club တွေဟာ Manchester United နဲ့ရှင်ရင်အမြဲတမ်းကစားပုံကောင်းတယ်သူပြင် United ကို Old Trafford ပဲဖြစ်ဖြစ်အဝေးကွန်းပဲဖြစ်ဖြစ်ဒီနှစ်သင်းကအထူးထူးခြားခြား Villarreal နဲ့ United ဟာဂိုးမရှိသေးရလက်ဒေးချီတောက်လျှောက်ကြခဲ့တယ်ဒါပြီးခဲ့တဲ့ Europa League Final မှာတော့တစ်ဖက်တကူးစီဖြစ်လို့ Final ရောက်ပြီးတော့မှ Manchester United ပနေပြီးဆုံးဖြတ်မှာရှုံးသွားတယ်ဆိုတော့ Villarreal နဲ့ Unai Emery အသင်းကရောအဲ့လောက်ကြီးတော့ La Liga မှာတိတ်မကောင်းဘူးခြေစွမ်းက up and down ဖြစ်နေတယ် Manchester United အတွက်ဒါဟိုတနေ့ကဗီလာကိုရှုံးထားတယ်။နောက်ဝက်ဆန်ကိုပါရှုံးထားတယ်အရှုံးကြောင့် Old Trafford မှာ3ပွဲဆက်9ပွဲပျောက်တာရှုံးတာလုံးဝအဖြစ်ခံမှာမဟုတ်ဘူး။သူ social အတွက် pressure ဖြစ်နေတဲ့အချိန်ဒါ United အနေနဲ့အိမ်ကွင်းမှာမဖြစ်မနေသုံးမှတ်ပြန်ရယူရမယ်။ဘာကြောင့်လဲဆိုတော့ပထမပွဲတုန်းကသူတို့ရန်ပွိုင်းကိုမထင်မပဲရှုံးလိုက်တဲ့အတွက်အဲ့ဒီရှုံးပွဲဟာဒီပွဲကိုသူတို့ pressure ပိုဖြစ်စေတယ်။ Villarreal ကလည်း Atlanta နဲ့တီကျထားတော့သူတို့အနေနဲ့လည်းဒါ9ပွဲလိုအပ်နေခါမှာတကယ်ကိုပွဲကောင်းတစ်ပွဲအဖြစ်ကျွန်တော်တွေ့ရမယ်။ Manchester United အတွက်ဘယ်လိုစွမ်းဆောင်ရည်မျိုးပြမလဲ။ဒါ Social အနေနဲ့ Cristiano Ronaldo ကိုသုံးမိမယ်။ဒါ Fred နဲ့ Tomanic အတွဲကိုပဲဆက်သုံးမလား။ဒါမှမဟုတ် Donny van der Beek ကိုနေရာပြန်ပေးမလား။ဒါမှမဟုတ် Matic ပြောင်းလဲလားမလား။ဘလို့ရှိမလဲတစ်ဖက်ကလည်းတကိုရေဖြုံးတိမှုတွေတိတ်လုတ်ခဲ့တဲ့ Mason Greenwood ကိုအောက်ပြီးတော့ပဲဆန်ချိုကိုပြန်ထားမလား Social အနေနဲ့မေဂွန်ထုတ်เสียအပြောင်းလဲတွေအများကြီးရှိတယ်အဲ့ပွဲကတော့နနက်တနားရီခွဲမှာနောက်ထပ်တစ်ပွဲကတော့ Juventus နဲ့ Chelsea ပါ Cristiano Ronaldo ထွက်သွားပြီးခဲ့က Juventus ကလည်းတောက်လျှောက် struggle ဖြစ်နေတယ်ဒါပေမဲ့ပြီးခဲ့တဲ့ League ပွဲစဉ်မှာတော့သူတို့နိုင်ပွဲရထားပေမဲ့ Juventus ရဲ့ခြေစွမ်းကိုကြည့်တဲ့အခါမှာအရင်ထက်ဆိုင်တော့အသင်းလိုက်ဆန်ဆန်လေးပိုကစားနိုင်တယ်မဆိုးဘူးလို့ပြောလို့ရတယ်ဒါပေမဲ့ Chelsea ကတော့တကယ့်ကို organize ဖြစ်တဲ့အသင်းခံကအစကွင်းလေတိုက်စစ်ဘာမှပြောကြမလို့ဘူးဟိုတနေ့က Manchester City နဲ့ဘဝမှာ Guardiola ရဲ့ view ဟာကိုစိုးရိမ်လွန်တဲ့ Thomas Tuchel က defensive အသံနဲ့ကွင်းလေကစားမ3ယောက်ထည့်လိုက်တာက Chelsea အနေနဲ့တိုက်စစ်လုံးဝမရှိတော့တဲ့အခြေအနေမျိုးဖြစ်လို့ရှုံးသွားပေမဲ့အဲ့ဒီဘဝမှာတော့ Man City တကယ်ကောင်းခဲ့တယ်ဒါကိုလည်း Chelsea ဘက်ကလက်ခံတယ်ဒါပေမဲ့ Chelsea ဟာလက်ရှိဥရောပ Champion ဖြစ်တဲ့ Super Fly လေးရထားသလိုအကောင်းဆုံး form မှာရှိနေတဲ့အသင်းဒါတရာသီလုံးတိုက်တာနဲ့ City တသိန်းနဲ့ကိုရှုံးထားတဲ့အတွက်ဂုံငယ်စရာအကြောင်းမရှိလို့ Chelsea က Arsenal ကိုအနိုင်အဝေးကွက်မှာ Spurs ကိုအဝေးကွက်မှာနိုင် Liverpool ကိုတည်ပွဲကြီး၄ပွဲတောင်ကန်ထားရတဲ့အခြေအနေမျိုးရှိတယ်ဒီအတွက်ကြောင့် Juventus နဲ့သူတို့ပွဲကအဝေးကွင်းဖြစ်ပေမဲ့
Chelsea ကကောင်းကောင်းဆက်တက်လုပ်ကစားနိုင်တဲ့အခြေအနေမျိုးရှိတယ်။ Chelsea မှာအာသာချက်ကတိုက်စစ်ဘက်မှာလူခါကူရှိလို့တံပြန်တိုက်စစ်ဘက်ကစားကစားဒီမိုဗာနာနဲ့အားကိုးရတယ်။ဒီချက်က Chelsea ရဲ့အာသာချက် Juventus နေနဲ့အခုနောက်ပိုင်းမှာအရင်တုန်းကဆိုရင် Juventus ကတိတ်ပြောစရာမလိုဘူး။ဒီလိုပွဲမျိုးဆိုသူတို့ဘက်ကအသာစီးရနိုင်ပေမဲ့ Cristiano Ronaldo မရှိတော့တဲ့အခါ Chelsea တိုက်စစ်မှုဟောင်း Morata ကအသင်းဟောင်းကိုပြန်တွေးရနိုင်တယ်လို့ Paulo Dybala Morata တိုက်စစ်အတွဲနဲ့ Moise Kean ရဲ့တိုက်စစ်အတွဲကရော Chelsea ခံစစ်ကိုကိုယ်တွင်နိုင်မလားဆိုပြီးစောင့်ကြည့်ရမယ်။ဒီပွဲကလည်းတကယ်ကိုပွဲကြီးပွဲကောင်းပဲဖြစ်တယ်။နောက်ထပ်ပွဲတစ်ပွဲကတော့ Benfica နဲ့ Barcelona ပွဲဖြစ်တယ်။ Benfica ကအမှန်တိုင်းပြောအဲ့လောက်ကောင်းတဲ့အသင်းတော့မဟုတ်ဘူး။ဒါပေမဲ့ဘာဆိုနာအသင်းကဆူဆူဝဝအခြေအနေကိုရှိတယ်။ပြီးခဲ့တဲ့တစ်ပတ်ကဂရနာဒိုတည်ကြတယ်။ကာတစ်ကိုထပ်ပြီးတည်ကြတယ်။မတိုင်ခင်မှာ Bayern Munich ကို3ဂိုးပြတ်နဲ့ရှုံးထားတော့ Barcelona နဲ့ Ronald Koeman ဟာတကယ်ကို pressure ဖြစ်နေတယ်။လက်ရှိ Barcelona ရဲ့ပြဿနာကဘာလဲဆိုတော့အသင်းကအရင်လိုကစားပုံမကောင်းတော့ဘူး။အရင်တော့ကစားပုံမကောင်းဘူးဆိုပေမဲ့ Leo Messi ရှိတဲ့အခါသူ့ရဲ့ magical individual performance နေနောက် Jordi Alba သူ့ရဲ့ combination ကနေဂိုးတွေအမြင်ရနေတဲ့အတွက် Barcelona ရဲ့နီးပြတဲ့အတွင်းနဲ့တော်တော်လေးတော့ pressure ညော့တယ်။ဒါပေမဲ့ Messi လုံးဝမရှိတဲ့အခါဂိုးရဖို့ရုန်းကန်လာရပြီဖြစ်တဲ့အခါမှာ Barcelona မှာပြဿနာအကြီးကြီးဖြစ်လာပြီ။ဒီချက်ကလည်း Ronald Koeman ပေါ့မေကွန်ထုတ်စရာအများကြီးရှိတယ်။ Ronald Koeman အသင်းကလက်ရှိချိန်ထိနေမယ့်ရရကစားကွက်မျိုးမရှိလို့ဘောလုံးနာဖိထားတယ်။ဂိုးကဂိုးသွင်းနိုင်နေမှာရှိ။ရင်းတော့ကဘောလုံးကင်ထားပေမဲ့ဘလောက်ပဲပိတ်ပိတ် Messi ရဲ့ Magic အဝေးကလှန်ကန်တာတွေတကူတော်ဆွမ်းဆောင်ရည်တွေသူ့ရဲ့ Magic ကြောင့်ပဲနိုင်ပွဲတွေရနေတယ်။ဒီချက်က Barcelona အတွက်ပြဿနာဖြစ်တယ်။တွက်ကန်ရမှာကဲ Benfica ရဲ့ Queen Benfica ဆိုတာကအရင်တုန်းက Messi ရှိသည် Ronaldo ပဲဖြစ်ဖြစ်ဘသူလာလာသူတို့ကွင်းမှာအမတန်ခတ်တဲ့အသင်းပဲ။ဒီအတွက်ကြောင့် Benfica ကွင်းမှာတွက်ကန်ရမှာဖြစ်တဲ့အတွက် Barcelona မှာတကယ်ကို pressure အပြည့်နဲ့ရှိတယ်။ Roman Dukman အတွက်တကယ်ကိုစိုးရိမ်စရာအခြေအနေမျိုးရှိတယ်။ဒီဘွဲကတကယ်ကိုပွဲချက်ကစားရမယ်။နောက်တစ်ဘွဲကတော့ FC Bayern Munich နဲ့ Dynamo keyboard Bayern Munich ကတော့အမှန်တမ်းပြောရင်ပြပြိုးစရာကိုမလို့ Bayern ကအရန်ကိုကောင်းတယ်တိုက်စစ်ကွင်းလေခံစစ်အရန်တည်ငြိမ်တယ်တိုက်စစ်ကလည်းလိုအပ်တော့ဂိုးသွင်းနိုင်တယ် Julian Nagelsmann အသင်းကတဖြည်းဖြည်းနဲ့အသင်းရဲ့ပုံစံကောင်းပြန်ရလာတယ်အကောင်းဆုံး form မှာရှိတယ် Lewandowski ကဒီတစ်ပတ်ပွဲမှာဂိုးပေါက်ရက်သွားလို့ဇက်တိုက်ဂိုးသွင်းနဲ့စံချိန်ပြတ်သွားပေမဲ့ Bayern ဟာ Champions League မှာတော့အဝေးကွင်းကိုစံချိန်တင်ကြတဲ့နိုင်ပွဲရထားတဲ့စံချိန်ရှိတယ်ဒီချက်ကဘိုင်းမြူနစ်တို့အားသာချက်ဖြစ်လို့လက်ရှိနေထားရဒီမိုကီဗင်နဲ့လုံးဝရှင်းနိုင်ဖို့မရှိဘူးပွဲကလည်းဘလို့ပဲဖြစ်ဖြစ်ဘိုင်းယန်အနေနဲ့အများကြီးခြေစွမ်းအသာတဲ့အကြောင်းသူတို့ဂိုးဘလောက်သွင်းမလဲပဲကျွန်တော်တို့စောင့်ကြည့်ရမယ်ဘိုင်းမြူနစ်အသင်းရဲ့ဥရောပအဆင့်တန်းလက်ရှိဘိုးဆွဲနိုင်တဲ့အခြေရှိတဲ့အခြေအနေတွေကြောင့်ဒီပွဲကတော့အရှင်ဘိုင်းယန်အသင်းဘလောက်ထိကိုယ်တွင်လည်းပဲစောင့်ကြည့်ရမှာဒီကြားထဲမှာ Sarsberg နဲ့ Lily ရဲ့ပွဲလေးရှိတယ် Sarsberg ကို Lily ရောကသူမသာကိုမသာခြေချနေတဲ့အသင်းဖြစ်လို့ဒါပေမဲ့ Austria မြေမှာတော့ Lily နေနဲ့အကျိတ်နဲ့ကန်ရနိုင်တယ်နောက်ဆုံးတစ်ပွဲကတော့ Wolfsburg နဲ့ Sevilla ရဲ့ပွဲပေါ့ Sevilla ကအမှန်တိုင်းပြောရင်တည်ငြိမ်တဲ့အသင်းဖြစ်လို့ German မှာလည်းတော်တော်လေးတည်ငြိမ်လာတဲ့အသင်းကလည်း Wolfsburg ပဲ Sevilla က La Liga မှာတော့အတိုင်းအတာတစ်ခုထိနိုင်ပွဲတွေပြန်ရတယ်ဒါမဲ့ပြီးခဲ့နှစ်ကလိုပါတကီရဲ့အသင်းရဲ့ခြေစွမ်းနဲ့ဒီနေ့ရသည်ခြေစွမ်းကိုကျင်းတော့ဒီနေ့ရသည်ကနည်းနည်းလေး down ဖြစ်နေတယ်။ up and down နေဖြစ်တယ်။ဒါပေမဲ့ Wolfsburg မြေမှာတွားကန်ရမှာဖြစ်လို့ပွဲကတော့တကယ်ကိုခက်ခက်ခဲခဲကန်ရမယ်ပွဲပဲ။အစောပိုင်းက Zenit Petersburg ပွဲရဲ့တစ်ဖက်က Atlanta ပွဲကအစောဆုံးအနေနဲ့17:15မှာကန်ပြီးတော့ကြံပွဲတွေအားလုံးကိုတော့ဒါ UK စံတော်ချိန်ည7:00နာရီမြန်မာစံတော်ချိန်နနက်7:00နာရီခွဲမှာကန်မှာပါ။အမှတ်လုံးဝမရသေးတဲ့ Solskjaer နဲ့ Manchester United တို့ရဲ့ဒီပွဲကဘလောက်ထိ pressure ရှိမလဲ။ Manchester United အနေနဲ့ Watson ကိုအရှုံး Aston Villa ကိုရှုံးထားပြီးထွက်ဖို့မှာ back to back ရှုံးထားတဲ့ pressure တွေကိုဘယ်လိုကျော်ဖြတ်မလဲ social နဲ့ Manchester United ကို Cristiano Ronaldo တယောက်ထပ်ပြီးကဲတင်နိုင်မလားတစ်ဖက်မှာတော့ champion hound Juventus ကလက်ရှိ champion Chelsea ကိုအိမ်ကွင်းမှာခံရမယ့်အပေါ် Chelsea အနေနဲ့ဇက်တိုက်ရလက်ကောင်းပြီးတော့မှမထင်မပဲ Pep Guardiola ရဲ့ Man City ကိုအိမ်ကွင်းမှာရှုံးတဲ့အတွက်ဒီနေ့ရှုံးပွဲအပေါ်ကိုဘယ်လိုပြန်ပြီး response လုပ်မလဲ Barcelona အတွက်ကရောဇက်တိုက်ရလက်ကျနေတဲ့အခြေအနေကနေ Benfica ကွင်းမှာဘယ်လောက်ထိရုန်းကန်ရနိုင်လဲ Barcelona အတွက်ရော Ronald Koeman အတွက်ပါဘယ်လောက်ထိဆိုးဝါးတဲ့အခြေအနေမျိုးကိုကျော်ဖြတ်နိုင်ဖို့လုပ်ရအောင်မလဲဒါကျွန်တော်တို့ကစားရမယ့်ဘိုဒူးနေမှာကံမဲ့ချန်ပီယံလိပွဲစဉ်တွေအကြောင်းကိုတင်ဆက်ပေးရပါပြည်သက်တွေနေနဲ့ကိုယ့်ရဲ့ထင်မြင်ယူဆချက်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်